အားလုံးမင်္ဂလာပါကျွန်တော်မိတ်ဆွေတွေထဲမှာဒီရှေ့မှာရှိတဲ့ဒီကလန်မီတာတို့ဒီအနာလော့မီတာတို့ဒီဒီဂျစ်တယ်မီတာတို့ကိုကျွန်းကျွန်းချင်းချင်းအသုံးပြုတတ်ခြင်းနဲ့တချို့ကြတော့လဲဝါသနာပါလို့မို့ဒီမီတာတွေကိုဝယ်ထားတယ်ဒါပေမဲ့ဒီမီတာမှာပါတဲ့စကေးတွေကိုလည်းအကုန်လုံးကိုမသိဘူးမီတာမှာပါဝင်တဲ့ဒီဖန်ရှင်တွေကိုလည်းကောင်းကောင်းမွန်မွန်အသုံးမပြုတတ်ဘူးဆိုတဲ့ဒီလူတွေအတွက်ဒီရှေ့မှာရှိတဲ့မီတာတွေကိုကိုယ်တိုင်ကျွန်းကျွန်းချင်းချင်းအသုံးပြုတတ်သည့်အထိဒီမှာသင်ကြားပေးမယ်မီတာအသုံးပြုနည်းသင်တန်းအကြောင်းလေးကိုကျွန်တော်မိတ်ဆွေတွေကိုဒီမှာပြောပြပေးခြင်းပါတယ်။ဒီကျွန်တော်တို့ဒီသင်တန်းမှာဆိုလို့ရှိရင်ဒီကလန်မီတာတို့ဒီအနာလော့မီတာတို့ဒီဒီဂျစ်တယ်မီတာတို့ကိုဒီကိုယ်တိုင်ပေါ့နော်ဒီမှာပါဝင်တဲ့စကေးတွေဒီအနာလော့မီတာဆိုလို့ရှိရင်လေဒီအနာလော့မီတာမှာပါဝင်တဲ့စကေးတွေကိုသူဒါသူမြောက်မေးစရာမလိုပဲနဲ့ဘယ်တန်ဖို့တိုင်းရှင်တော့ဘယ်စကေးမှာထားပြီးတော့တိုင်းရမယ်ဆိုတာကနေဒါအစဒီမီတာမှာပါဝင်တဲ့စကေးတွေအကုန်လုံးကိုကျွန်းကျွန်းချင်းချင်းကိုယ်တိုင်အသုံးပြုတတ်သည့်အထိဒါသင်ကြားပေးတယ်ပေါ့ဒါပေမဲ့တချို့ကြတော့လေဒီဝါသနာပါတာပဲရှိတာဒီမှာပါဝင်တဲ့စကေးတွေကိုလည်းမသိဘူးဒါအတိုင်းတတ်ချင်တာပဲရှိတာပေါ့လေဒီမှာပါဝင်တဲ့စကေးတွေတို့ဒီမှာသင်္ကေတတွေကိုတော့မသိဘူးဒါပေမဲ့တက်လို့ရမလားဆိုပြီးတော့တချို့အစိတ်ဝူရတာတွေရှိတယ်ဒါပေမဲ့အဲ့လိုသူတွေလည်းကျွန်တော်တက်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ကို့မှာဝါသနာပါပြီးတော့ဒီမှာလေးလာခြင်းတဲ့စိတ်ရှိတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကအစဉ်ပြေအောင်သင်ကြားပေးတယ်ဒီမှာဆိုရင်ဒါအုံးစကေးဆိုရင်ဘယ်မှာထားတိုင်ရမယ်ဒါဘိုးလေးတွေဆိုရင်ဘယ်မှာထားရမယ်ဒါအဲ့လိုမျိုးပေါ့ဒီအမ်ပီယာဆိုရင်ဘယ်မှာထားမယ်ဒါဘက်ထရီတွေကောင်းမကောင်းဒီမှာဆိုလို့ရှင်ဘယ်လိုတိုင်ရမလဲဒါတရားစာဒီမှာသင်္ကေတတွေကနေပြီးတော့ကျွန်တော်တို့နားလည်အောင်ဘယ်သင်္ကေတကတော့ဘာလို့ဆိုလို့ကျင်တာကနေစပြီးတော့ဒီမီတာကိုကျွန်တော်တိုင်တတ်သည့်အချိန်မှာသင်ကြားပေးတယ်ပေါ့လေအဲ့တော့ဒီမှာဆိုလို့ရှင်ဒါကလန်မီတာရှိမယ်ဒီကလန်မီတာမှာဆိုလို့ရှင်ပါဝင်မယ်ဒီမှာဘိုးလေးတွေဒီမှာကွန်တန်ဂျင်တွေတွေဒီမှာဒိုင်အုပ်တွေဒီမှာကပစီတာတွေဒါတွေအမ်ပီယာတွေပေါ့ဒါတွေကိုကျွန်တော်တို့ဘဲတန်ဖို့ကိုတိုင်းချင်လို့ရှိရင်ဘဲစကေးမှာကျွန်တော်ထားပြီးတော့တိုင်းရမယ်ပြီးတော့ဒီမှာဒီအနာလော့မီတာပေါ့ဒီအနာလော့မီတာဆိုရင်ကျွန်တော်နည်းနည်းလေးရှုပ်တယ်ရှုပ်တဲ့အတွက်တချို့ဟာတွေဆိုလို့ရှိရင်ဒီကူဒီမှာပြောပြရတယ်နည်းနည်းအသေးစိတ်တာတွေပါတယ်ဒီမှာဒီစကေးတွေကစားဒီမှာဒီ range တွေကစားဒီမှာအများကြီးပဲဒီမှာပါတာဖြစ်တဲ့အတွက်ဒီကိုကတန်ဖိုးတိုင်းကျင်တဲ့တခုရှိတယ်အဲ့ဒီတန်ဖိုးကိုဥပမာဘိုးတွေတိုင်းကျင်တယ်ဘိုးတွေတိုင်းကျင်တယ်ဆိုလို့ရှိရင်ကိုတိုင်းကျင်တဲ့ဘိုးက AC လား DC လားကျွန်တော်ဒါတွေအရင်ခွဲကြရမယ်ခွဲကြပြီးတော့မှ AC ဆိုလို့ရှိရင်ဘက်စကေးမှာထားမယ် DC ဆိုလို့ရှိရင်ဘက်စကေးမှာထားမယ် DC ဆိုရင်လည်းကိုတိုင်းကျင်တဲ့ DC တန်ဖိုးကဘိုးတွေတန်ဖိုးကကိုသိတဲ့ကိုခံမှန်းမိတဲ့တန်ဖိုးလားဒါမှမဟုတ်ဘယ်လောက်ဘိုးတွေရှိတယ်လဲဆိုတာကိုကိုကသိပြီးသားလားဒါတွေကိုကျွန်တော်ကစဉ်းစားရတယ်စဉ်းစားပြီးတော့မှဘိုးတွေအနည်းများပေါ်မှာမူတည်ပြီးတော့ကိုတိုင်းကျင်တာ DC ဆိုလို့ရှိရင်လေ DC ဘိုးလေးကိုကိုတိုင်းကျင်တဲ့ပစ္စည်းကဘိုးလေးဘလောက်ရှိသလဲအဲ့ဒီဘိုးလေးရှိတဲ့ဘိုးလေးကိုကိုကခံမှန်းမိတဲ့ဆိုရင်ခံမှန်းမိတဲ့အလျောက်ထားရမယ် rate နေဒါမှမဟုတ်ကိုကတန်ဖိုးကမသိဘူး DC လို့ပဲသိတယ်ဘလောက်တန်ဖိုးမှမသိဘူးဆိုရင်လေဘယ်နေရာမှာထားသင့်တယ်ဒါတွေကဆိုကျွန်တော်ကဒီမှာဒီအနာလော့မီတာဆိုရင်လေအနာလော့မီတာကိုဒီအသုံးပြုတတ်ဖို့အသင်ပြတဲ့အခါမှာအဲ့လိုမျိုးကြီးကျွန်တော်တို့ဒီမှာသင်ကြားပေးတယ်ပေါ့ဒီမှာဆိုရင်ဒါ digital meter ဒီ digital meter ဆိုလို့ရှိရင်ဒါ function တွေတော်တော်များများစုံတဲ့အထင်းမာဒီကောင်လေးကပါတယ်ဒီမှာ temperature တွေဒါ frequency တွေဒါတရားစာတွေကောင်ဆိုလို့ရှိရင်တိုင်းလို့ရတယ်အဲ့လိုမျိုးပေါ့ဒီမှာဆိုရင် SCB တွေဒါ live တွေဒါ capacitor တွေဒီမှာဆိုလို့ရှိရင်တော်တော်များများဒီကောင်လေးဆိုရင်ပါတယ်အဲ့ဒါကြောင့်မို့ဒီ digital meter လေး ਨੇ ဒီသင်တန်းမှာဆိုရင်ကျွန်တော်ဒါလေးကိုလည်းသုံးသင်ကြားပေးတယ်ပြီးတော့ဒီမှာဒီ digital meter ပေါ့ဒါကတော့ဒါ basic function တွေတော်တော်များများပါတယ်တချို့ကြတော့လေကျွန်တော် digital meter တို့ analog meter တို့ဒီ clamp meter တို့ဝယ်ခြင်းနဲ့ကိုနဲ့တင်တော်တဲ့ဘလိုမီတာကိုဝယ်ရမလဲမသိကြဘူးဗောလေအဲ့ဒါမျိုးဆိုရင်လေကျွန်တော်တို့ဒီမှာကိုနဲ့ကကိုသုံးခြင်းနဲ့ဒီ scale တွေကအဘာတွေများလဲဒီကိုတိုင်းခြင်းနဲ့တန်ဖိုးတွေ scale တွေရောကိုသုံးမဲ့မီတာမှာပါလားမပါလားဘလိုပြီးတော့ဘလိုကြည့်ရမလဲဗောလေဒါတွေကိုလည်းကျွန်တော်တို့သိထားဖို့လိုအပ်တယ်ဒါ digital meter တို့ဒီ clamp meter တို့ကျွန်တော်တို့သုံးမယ်ဆိုလို့ရှိရင်ဗောလေကျွန်တော်ရှင်းမှာပြောခဲ့တယ်အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီ digital meter တွေ clamp meter တွေကိုကျွမ်းကျင်ခြင်းအသုံးပြုတတ်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ပြောခဲ့တဲ့ဒီသဏ္ဍန်လေးကိုတက်ရောက်ပြီးတော့လေ့လာလို့ရပါတယ်တကယ်လို့ဒီသဏ္ဍန်ကိုတက်ရောက်ပြီးတော့လေ့လာခြင်းတယ်ဆိုလို့ရှိရင်ဒီ video ရဲ့ comment မှာသဏ္ဍန်တက်ခြင်းပါတယ်ဆိုပြီးတော့ဒီ comment မှာမှတ်ပေးခဲ့ပါကျွန်တော်တို့ဘက်ကနေပြီးတော့ပြန်လည်ပြီးတော့ဆက်သွယ်ပေးပါမယ်เนาะဒီ video လေးကတော့ဒီသင်တန်းအကြောင်းလေးပြောပြပေးတာဖြစ်ပါတယ်ဒီ video ရောဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ